အားလုံးမင်္ဂလာပါဗျာဒီနေ့9ရက်8လ2024တောက်ကြနေ့မနက်9:20မိနစ်ခန့်ချိန်တပည့်တော်ပို့ချရတော့ Basic English Grammar အခြေခံအင်္ဂလိပ်စာသရသင်ခန်းစာများပို့ချခြင်းအပိုင်း25စတင်ပို့ချဖတ်ကြားပေးပါတော့မယ်ဗျာ online မှာကြည့်ရှုလေ့လာကြကုန်တော့ညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါအားလုံးကိုစိတ်နှဗျာကျမ်းမှချမ်းသာကြပါစေလို့ဥစွာဆုတောင်းပရနာပြုပေးပါတယ်ဗျာ။ကဲပို့ချချက်အပိုင်းဘယ်လောက်ရောက်ပြီလဲ။အပိုင်း25စာမျက်နှာအရှင်မြတ်တို့ကုရမဘယ်လောက်မှရှိတော့။36နော်အဲ့လေးကိုသွားမယ်ဗျာနော်။သွားတဲ့ခါတရားပြန်ပြီးကြော့သွားမယ်။8 bars of speed တနည်းအားဖြင့်တခါတရံကြရင် 9 bars of speed I'm a noun ရဲ့pronoun but adjective adverb preposition interjection ပြီးမနေ့ကပြောတဲ့ noun နဲ့ can be a noun can be noun ဆိုတာအမည်နာမတွေကအမျိုးအစားဘယ်နှမျိုးလောက်ကွဲသွားတော့မနေ့တော့ proper noun ဆိုတာဘာနန်းတော့လူဆိုင်နန်း common noun ဆိုတာ collective noun ဆိုတာအဘစတ်နောင်းဆိုတာကွန်မောင်းနောင်းဆိုတာအဲကောင်တီဘယ်နောင်းအန်ကောင်တီဘယ်နောင်းဟုတ်ပြီဒီနေ့ကျတော့ဘတ်တွေအကြောင်းပေါ့ဗျာသွားမယ်နော် SBO sorry SBOC MPTR မှာလည်းပဲ subject ဘတ်ပါညာပြောထားတာတခုရှိတယ်ဒီမှာကျတော့ဒါက8 bars of speed 9 bars of speed အကြောင်းလေးတွေပေါ့တခုင်းပေါ့နော်အခုပထမဆုံး noun ဆိုတာပါဘယ်လိုခေါ်လဲဘယ်လိုသုံးမယ်ပေါ့ဒါမျိုးတော့ပဲဟိုဘက်ကဘယ်လိုပြီးရင် noun ရယ်ဘက်ရယ်နောက်တော့ကပါတော့ pronoun တွေဒါမျိုးလေးတွေမလားသူရဲ့အမည်လေးတွေပေါ့လိုက်သိအောင်လေးပဲသွားမယ် What that carry the idea of the action on of being in a sentence ဘာကြောင့်ကြောင့်မှရှိတာနော်ရှိတာတွေဖြစ်တာတွေပေါ့လုံးဆောင်ချက်များကိုဖော်ပြတယ်သကလုံးဒါတွေကိုကရိယာလို့မှတ်ရမယ်။ဝါကျတဲ့အကြောင်းမှာဘယ်မှာတော့ In a sentence ပေါ်ဝါကျတဲ့အကြောင်းမှာ of being ရှိတယ်အားတို့ of action လောက်တာဆိုတဲ့ the idea เนาะဒါတွေကိုဖော်ပြတာပေါ့အဲ့ဖော်ပြတဲ့အဝါသကလုံးကိုဒါဘယ်လိုခေါ်တယ်ဥမာပေါ်ဝါကျတဲ့အကြောင်းမှာဆိုတာ He eats a bird to the ပန်းသီးတစ်လုံးကိုစားတယ်ဒါဝါကျမလားစားသည်ဘက်အဲ့လိုမျိုးလေးတွေပေါ့He is in the room သူဒီအခန်းထဲမှာရှိသည်ဘက်ကပါတော့အဲ့လိုမျိုးပေါ့ is က being လို့ခေါ်တာပေါ့ရှိတယ်လို့ဖြစ်တယ်လို့စားတယ်တောက်တယ်ဒါတွေကကရိယာမလားအဲ့ဝါကျတိုင်းမှာရှိတယ်ရှိတာဖြစ်တာကရိယာတွေပေါ်ပြတာကရိယာလို့မှတ်မယ်ဒါ every sentence may have a bad ဝါကျတိုင်းမှာကရိယာတခုပါရမယ်ရှင်းမှလည်းပြောခဲ့တယ်ပြော every sentence may have a bad every သွားတိုင်း every sentence ဆိုတာဝါကျတိုင်း every day ဆိုရင်အဲ့လေပဒါ every city ဆိုရင်မြို့တိုင်းအဲ့တော့ map ဘက်ဆိုဘက်ရှိရမယ်ပေါ့မွားကြတိုင်းမှာဘက်ပါမှရမယ်အဲ့မှာဘက်ကလည်းပဲဘာတွေရှိမလဲဆိုတော့ဘက်မျိုးသားလေးတွေထပ်ပြောမယ်ဆိုရင် sorry သူက action ဘက်ဆိုတာရှိတယ်ဘာဘက်ရှိရတော့ action အဲ့မှာ action ဘက်ဆိုတာရှိမယ်သူက subject နဲ့ဒီတခြားຢာတွေကို linking လုပ်ထားတာပေါ့ဒါ action ဘက်လို့ခေါ်တယ် subject နဲ့ဆိုတာဥမာပေါ့လုံးဆောင်တဲ့ဘက်တွေပေါ့He eats banana. Today is banana. Today ngai pyo thi ko sa de ma la. Tu ye lou saung chak ka ba do. Ai sa de action ba sa de so la ma ACDI yo action pyo da lou saung chak. A da ka tu a he so le subject ne ho naw ma shi de. Ho ngai pyo thi so le object sa khan de ya ma la. Ai na ku ko link lou da ba do set pay tha da. Tu ye ngai pyo thi ye ai na ku wa တို့ပြတာလားရောင်းတာလားဝဲတာလားအဲ့ငါပြောသေးတဲ့သူကြမှာမဟုတ်တာအဲ့နောက်ကိုမဟုတ်တာဆက်ပေးတယ်အဲ့လိုလည်းရတယ်ဒါက action bad တွေမှာ link လုပ်ထားတာရှိတယ်တီးတန့်သူက linking bad ဆိုတာလည်းအမျိုးမျိုးရှိသေးတယ်အင်္ဂလိပ်စာမှာနောက်တော့သိလိုက်မယ်ဘာဘက်ရှိသေးတာတော့ linking bad အဲ့ linking bad ဆိုတာဆက်ပေးတဲ့ bad တွေတီးတန့်ဟုတ်ရှိသေးတယ် action bad ဆိုတာလည်းဆက်ပေးတာပဲဒါပေမဲ့ action bad ကလုံးဆောင်တဲ့ကိရိယာတော့တီးတန့်ပြောတယ်ဆိုရင်နောက်ပိုင်းကျရင်ဒီ linking bad ဆိုတာလည်းရှိသေးတယ်ဘာဘက်တော့အဲ့ကြောင့်မို့ပြောချင်တာကဒီလိုစတဲ့တုန်းကကရိယာတိ၃မျိုးရှိတယ်။ဘာလဲဆိုတော့
Badubi, Baduha, Badudu, Badubi is a good Saturday Navy and Missari, Westway, Odamla, Baduka Majagin, the Nome, no, has a reality book. Or a good Asian Bazraga, those are movement, Damia, Sade, Dada, Dwale, Lade, Ade, Bede, Kede, Bede, Luare, Agolo, Daria Bido, Asian Bat, no, I'm a little Asian Badu, Madita, Linkin Bazra, Quetta Lame, no, Banja, no. So, Diva, Digado, Bazra. What are you talking about? She daro, Pier daro, Sara daro, Dora, Lara, Dadigo, Nyon Bada, Mla, Dadigo, Paul Bada, Gurabaro, Bello Core, Shimi. What is a Bakriya to a Bale? Bazaar, the Asian words in a Senate that describe what the subject is doing. Bazaar, the Asian words in a Senate. Bazaar, Senator Jamabo, Asian words are low sound as a glowing brother. Could I show Bobby Shimi that describe what the subject is doing? Daga. The subjects were no, below to a palo as well, not your nail, but in a little bit of a tradition better. Creas were below the subject of palo as well, Pombia, Bime, Wajada Machide, Amu, Abumu, the Colombia, Okria Locore, Maduma Nidas, I was sad, or Dugawa Mountain. She is land or he drives car, Hodamla, subject bear object, Wajanaja, Umari Bure. She is land or Dumadi, Nidas, I was sad, Mla. Emma, subject the to my ballo, to my ainiala. Do yet, Najamo, subjaga, below to subjaga, ballo, there's a pombia, beta, ore, tamuva, beta, griamla. To my ainida, eight dollars, sara, daudala, ballonaro. I love you, but do my muya, bianidamla. Get do a gum on a heat rice car, do gum on it. Timalebe, do ye, loves on jet, do a subjamla. Subjet, loves on jaga. Do I any la Sapanina Sardinia, Sanidala, Gamon, la Baroda? And do you lose on Jago Pobia? That will bello call it. No, I look better. These are be. Peter Gajama kinds of best relame. The lady, but the lady at Jimmy, no live by now, Jesse Alemlo, go on life any home, no? Adiga, Chapel Mabon, but I met life at Madidu Lemiau. They are not on the Nale, the Boba on Pama. Poying good the night, the Boma Babumla, be not out. ตบบ่าวน้าดองตุ้ยได้บ่ล่ะคลีหมดบ่นามละเลยอุซอสัตว์น้าเลยอ่อนน้าดองน้ามละเตยอุซอสัตว์น้าดองมะยาเตยอุซอยกบตางเงินเนี่ยซุนนี่เมนบลูน้าเลยเลยหงาดโลน้าเลยเมนน้าเลยดองหงาเลยน้าเลยอ่อนชิมเปียตุ๋มย่าดองน้าเลยติเดกูตะเรงต้องบ่กูเยคลาสเมทก็น้าเลยกูเลยน้าเลยอ่ะเมอะโลตุ้ยๆน้ามละโลเป็ดทาเกเลยซอเปนบรมน้ามละโลไอ้จิอ่ะบ่าวบ่าวเนาะซาละจังอ๋อตุ้ยย่าอ๋อตุ้ยบ่อตบบ่าวอ๋อตุ้ยบ่อ တွေ့လို့မရရင်မေးပေါ့ဒါကျက်စာမဟုတ်တစ်ခါပြောခိုင်းစော့ဘတ်တဲ့ဘတ်အမျိုးသားတွေပေါ့အဲ့လိုပဲလားအရှင်ဘတ်ဒါခိုင်းအနေနဲ့အမျိုးသားတွေမှာခုနပြောတယ်ရှင်းမပြောခဲ့ပြီးသားဘတ်တူဘီဘတ်တူဟာဘတ်တူတူမရှိလားရှိပါရဲ့အဲ့ဘတ်တူတူဆိုတာကအရှင်ဘတ်ကိုခေါ်တာ ဒီပလေးပေါ်ပေါ်သူဘလုံးကစားတယ်ဒါတွေကအရှင်ဘတ်လို့ခေါ်တယ်ဘာခေါ်တော့အရှင်ဘတ်ရုပ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာလှုပ်ရှားမှုတွေမလားသူကသူမဟုတ်ချစ်တယ်သူကသူ့ကိုမုန်းတယ်ဒါလည်းပဲနာမ်ပိုင်းဆိုင်ရာလှုပ်ရှားမှုပတ်တယ်မလားအဲ့တော့နာမ်နဲ့လှုပ်တာစိတ်နဲ့လှုပ်ရှားတဲ့ဘတ်တွေရုပ်နဲ့လှုပ်ရှားတဲ့ဘတ်တွေကစားတယ်စားတယ်တောက်တယ်ရွာဝါးတယ်မြို့တယ်
Linkin Park ဆိုတာကကိုနေစာ subject in နဲ့ is a compliment ဒီ Linkin Park ဆိုတာကเนาะကိုနေစာဆက်ထားတယ်တဲ့ a subject subject နဲ့အပြီးတော့ is compliment သူ့ရဲ့အဖြေခံလေးတွေပေါ့ပြုလို့သူနဲ့သူ့ရဲ့လှုပ်ဆောင်ချက်တွေကိုဆက်ဆက်ပေးတဲ့ကိရိယာကိုဒါ action verb လို့ခေါ်တယ်ဘာခေါ်တော့ sorry sorry Linkin Park လို့ခေါ်တယ်ဘာတော့ Linkin Park ဆက်ပေးတာ in the verb တွေပြောမှဆိုရင် am is was were တွေဒါလည်းပါတယ်နောက်တစ်ခါဆက်ပြောမယ်ဒီမှာပါသေးတယ်အဲ့ဒါမှာ feel or taste or sound or look တော့ဗောဒါတွေလည်းပါတယ်ဘတ်တုကွေကိုတော့မှဒီလိုတော့ linking back ထဲမှာထည့်လို့ရတယ်ဘယ်ထဲမှာထည့်လို့ရလဲဆက်ဆက်ပေးတယ်လို့ဒါပြန်ပြီးယူဆပြတာတိတန်ဘတ်တုပီဆိုတာတိတန်ရက်တည်နေတယ်ဒါကိုတော့မှဒီလိုတော့ action back အမျိုးသားထဲမှာเนาะယူမယ်ဆိုရင် तू က linking back လို့ခေါ်တယ်ဘာတော့ link ဆိုတာဆက်ပေးတယ်လို့ခေါ်တယ်ဘာလဲအရှင်များများမှာဟိုမှာရှိတယ်လေဟိုစထဲကတွေးခဲ့တယ်မလားတွေးခဲ့တယ်မလားဘီးနဲ့တရကိုဘာလို့ရမှာလင်းလောက်ကမယ်လင့်ဆိုတာပါတော့ဆက်ပြီးတော့ဆိုရမယ်လို့မပြောခဲ့ဘူးလား
ဒီမှာလဲ linking band ဆိုတာကသူကပြုလို့သူနဲ့သူရဲ့လုံဆောင်ချက်ကိုဆက်ပေးတာဥမာပေါ့မာပြော MS password တွေမရှိလားဒီမှာကြည့်မယ် they are step on sharing ပေါ့ဥမာပေါ့ she pretty ဆိုတဲ့ဥမာလေးတွေပဲကြည့်မယ် they are သူတို့တွေက they သူတို့တွေက step on sharing ဆိုတာခေါင်းမာတဲ့ကလေးတွေအားဖြစ်တယ်အားဖြစ်တယ်သူတို့ကဘာဖြစ်တာတော့သူတို့ကဘာဖြစ်တာတော့သူတို့ဒီခေါင်းမာတယ်အဲ့သူတို့ရဲ့နော်သူတို့ဆိုတဲ့ဆက်ပချက်ကြီးနေအဲ့သူတို့ဆိုတဲ့ဟာနေသူတို့ရဲ့ဟိုအမူအရာတွေပေါ့ဘာလဲသူတို့ကဘာဖြစ်တာတော့ခေါင်းမာတာအဲ့နှစ်ခုကိုဆက်ပေးတာအဲ့နှစ်ခုကိုဘာဆက်ပေးကြတယ်မှာအာဘဒုဘီယာဆက်ပေးလားမလားအဲ့ကြောင့်မို့ဆက်ပချက်နဲ့သူတို့ရဲ့လောက်ဆောင်ချက်ကိုဆက်ပေးတဲ့အတွက်ကြောင့်သူတို့ကိုတဲ့ဒါ linking back လို့လည်းခေါ်လို့ရတယ်ဘယ်လိုခေါ်တော့ဟိုမှာပေါ့ she is pretty သူမကသူမရဲ့လောက်ဆောင်ချက်ပေါ့သူမမှာရှိတဲ့အမူအရာကဘာရှိတော့လှတယ်ဒါလာတာကသူမရဲ့လှုပ်ဆောင်ချက်ပဲသူမမှာရှိတဲ့ဂုံအဲမို့သူမရဲ့သူမရဲ့အလှရဲ့နှစ်ခုကိုဘာဖြစ်တာတော့ဆက်ပေးတာအဲကြောင့်မို့အစ်စကဒီနေရာမှာ linking back လို့လည်းခေါ်လို့ရတယ်ဘာဖြစ်တော့အဲ့လိုပြောတာ she is in that room ထားပါတော့သူမဒီအခန်းထဲမှာရှိတယ်သူမကဆက်ပချက်မလားလှုပ်ဆောင်သူသူကဘာဖြစ်တာတော့အခန်းထဲမှာသူမအခန်းထဲမှာရှိတယ်ပြောတာမလားသူမဒီသူမအခန်းထဲမှာနေတဲ့ပုံစံနှစ်ခုကိုဘဒုဘီအစ်စကဘာလို့တော့စပေးတယ်အဲကြောင့်မို့သူ့ကို linking back လို့လည်းခေါ်လို့ရတယ်ဘယ်လိုဘက်တော့ linking back နောက်တစ်ခုသွားနောက်တစ်ခါကြည့်ရအေသမပရိမာ taste တို့ feel တို့ sound တို့ look တို့ရှိတယ် it is a war now you food now your food taste of bitter I feel upset I feel angry it sound good or you look young she looks pretty ဒါလေးတွေမှာ feel တို့ taste တို့ sound တို့ဆိုတာဒါတွေက back တွေပဲဒါပေမဲ့သူက linking back လို့ခေါ်တာသိတယ်ကြည့်မယ်တေးစွာရသာရှိတယ်ဥမာပေါ့ it's this a war it's အဲ့ဒီအရာလေးကအဲ့ဒီအသီးလေးကပေါ့စဝချင်းနဲ့နော်ထေးစွာရသာရှိတယ်အဲ့လိုမျိုးလေးပေါ့အသီးကချင်းနေအဲ့နှစ်ခုကြားမှာဘာဖြစ်တာအချင်းသားဘာဖြစ်တာအသီးကချင်းသားကိုထုတ်ပေးတာလားဘာဖြစ်တာရသာရှိတယ်စသဖြင့်ပေါ့ပြောတာနော်အောက်မှာသွားမယ် your food မင်းရဲ့စားစာကတဲ့ taste bitter bitter တော့ခါတော့ခါတယ်ခါတော့မင်းရဲ့အစားစာဒီဒီခါတာနဲ့ဘာဖြစ်တာစပ်ပေးတယ်ဘာပြောအိုက်ခါတာကဘာပြောတော့ဖီးတေးဆိုရသာရှိတယ်ပေါ့ခါတဲ့ရသာရှိတယ်ဆိုပြီးတော့ तू อ่ะစပ်ပေးတာဘာအိုင်ဖီးအပ်ဆက်မှာအိုင်ကျွန်တော်ကဖီးခံစားရတယ်အပ်ဆက်ဆိုတာကစိတ်မကောင်းပဲထားတာကျွန်တော်ဒီစိတ်မကောင်းတာဘာပြောတာစိတ်မကောင်းတာကိုလိုချင်တာလားမလိုချင်တာလားတရားဖီးသွားခံစားဟောကျွန်တော်စိတ်မကောင်းတာခံစားရတယ်စသဖြင့်စပ်ပချက်နဲ့သူ့ရဲ့ဖြစ်တည်မှုပေါ့ तू อ่ะဘာဖြစ်တာတော့စိတ်မကောင်းမှုကိုဘာဖြစ်တာတော့မလိုချင်ဘူးပြောတာလားလိုချင်တယ်ပြောတာလားဘာဖြစ်တာခံစားရတာပြောတာဆိုလိုချင်တာကအဲ့လိုပေါ့အဓိပ္ပာယ်ရှိအောင်ဆက်ပြီးတော့သူ့ကိုခေါ်တဲ့က linking back လို့ခေါ်မယ်ပါတော့ linking back အဲ့ဒါတော့ပြီးเนาะနောက်သွားနောက်တစ်မျိုးစားသွားမယ်နောက်တစ်မျိုးစားက pronounce ပြော pronounce ဆိုတာပါတော့နန်းစားအဲ့ကြောင့်မို့နှစ်မျိုးပြီးသွားပြီတပည့်တို့ဘာရဲ့ဘာရဲ့နှစ်မျိုးလားသုံးမျိုးလားဘာရဲ့ဘာရဲ့တော့နောင်းရဲ့ဘတ်ရဲ့ကဲ pronounce ကိစ္စသွား pronounce ဆိုတာလေးလေးကြည့်လိုက်မယ်A pronoun is the words that replace a noun in a sentence. A pronoun that you do advise repeating the same noun over and over again. A pronoun that nansa is a word that replace a noun in a sentence. Pronoun that ka a word that a long bo that replace a noun in a sentence. Wa ja de jaw ma shi de noun ko di replace wa ka a sa thu de a word sa ka long pya da.ချစ်မှာထပါတော့ body satra เนาะ goes to ထပါတော့ rajagri ဘုရားလောင်းကရာဇကြောမြို့ကိုသွားတယ်အဲ့ဒါဘုရားလောင်းသည်ဆိုတာပေါ့ပြီးပါဘာကြီးတော့အဲ့ဒီဘာကြမှာဘာကြီးတော့နာနောက်ဘာကြလာမယ် he met there him ထပါတော့ he met there bimisara king bimisara သူအဲ့မှာဘာသူ့ကတွေ့တာဘိမိစရာကိုသွားတွေ့တယ်အဲ့မှာနောက်ဝကြရတော့ဘသူအစာဘသူထွေးလာတော့ body satra ဆိုတဲ့နောင်အစာ he ဆိုတဲ့ဘာတော့ pronoun ကိုဘာပြတော့အစာမထုတ်လားအဲ့ဒါကိုပြောတာအနောင် a pronoun နန်စာဆိုတာ is a word that replace a noun in a sentence ဝကြတဲ့ကြောင်းမှာသူကအစာထုတ်တာပြောတာပေါ့နန်စာတစ်ခုစီဝကြတဲ့ကြောင်းမှာနံပေါ်တစ်ခုကိုအစာထုတ်သုံးတော့သကလုံးပြည့်စီတူညီသောနံပေါ်များကိုထက်ခါထက်ခါထလဲထဲသုံးနေတာကိုရှောင်ကျင်ဖို့ရနန်စာဆိုတော့သုံးနေအာရှေးဝကြမှာလဲ body satra နောက်ဝကြလဲ body satra တတိယဝကြလာလဲ body satra အဲ့လိုကြီးပဲမရဘူးဥပမာဘုကျောင်းအစံကြောင်းရေးမယ်ဆိုရင်သောက်တော့လုံးမှာဘုကျောင်းအစံနဲ့ထက်နေဖက်ကတာပြင်းသွားမယ်
ရတာမရှိဘူးကွာအဲ့လိုလဲစင်မပြေဘူးရှည်တာပဲရှိမယ်အာဂျင်းတွေအောင်စန်းတို့ရေးနေမယ်အဲ့ဒီမှာစားချင်းချင်းလေးပဲရှည်ွားကြမှာဗိုလ်ချုပ်အောင်စန်းရေးတယ်ထုတ်ပတ်တိရေးတယ်သူ့အကြောင်းပဲပါတယ်ဆိုရင်သူ့ကိုရေးနေတယ်ဆိုရင်အဲ့နောက်မှာသူ့နေရာမှာဘာပဲစားထုတ်ရမှာဟီဟီပဲသွားမှာမလားဝါကြတိုင်းမှာဂျင်းတွေအောင်စန်းဂျင်းတွေအောင်စန်းနဲ့လှုပ်လှုပ်စင်ပြေပါမလားအဲ့လိုပဲဗုဒ္ဓအကြောင်းရေးတယ်ဆိုတော့တဗုဒ္ဓကြီးမယ်အစင်မပြေဘူးတဗုဒ္ဓစားအစားထုတ်ပဲယောက်ျားလေးမလို့ဟီမလို့ပါတော့ဟီပဲမရောက်လားအဲ့လိုပြောတာနော်ဒါလို့အစားထုတ်ပါရဲ့ပြောတာဘောရဲစမဲဥမာကြည့်မယ်ဆိုရင်ဒါလေးပြောတာချင်းချင်းလေးศาสนาရဲ့ mind people you wouldn't then he selfish you wouldn't he selfish but actually he selfless have in general ပေါ့ဒါတပြီးတော့ศาสนา is mind people ဆိုတာศาสนาကငါရဲ့တပည့်ဖြစ်တယ်ရှေ့ဝါကြမှာศาสนาကဘယ်လိုတပည့်တော်ငါတပည့်အဲ့ဝါကြမှာအဓိကဆက်ပချက်ကဘယ်သူတော်ศาสนาศาสนาကဘာပုတ်ကြီးတော်ယုဝိသင်နဲ့မင်းထင်မဲ့ he is selfish သူကဒုက္ခအောင်ဆံမဲ့ထင်မဲ့ဘသူ့ကိုပြောတာသူဆိုတာသာသနာအဲ့မှာသာသနာအစဘသူ့ထိုးသွားတော့ဘာဒါပေမဲ့ actually တကယ်တဲ့ညတော့ he is selfless တကယ်တဲ့ညသူကအတ္တမဆံဘူးဒုက္ခမဆံဘူးလို့ပြောတာ he ကနောက်တခါ he ကလည်းဘသူ့ကိုပြောတော့သာသနာကိုစားထုတ်ရမလား have in general ဆိုတာကုညီတက်ပြီးတော့ general ဆိုတာတရားတရားကောင်းတယ်စေနာကောင်းတယ်ပြောတာနော်ဆိုတော့ပြောချင်တာကအဲ့လိုမျိုးတွေပေါ့အစားထိုးသုံးဖို့အတွက်ဘာကိုသုံးတာတော့နောင်ကိုစားတော့ဘယ်လိုသုံးတာတော့ common pronoun includes i me my mind ဘာညာဒါဒီနောက်သိလိုက်မယ်နော်ခုဆို i will you say he she သင်ခဲ့ပြီမလားအမှ kind of pronoun လေးသွားအောင်ဒါလေးတွေက knowledge ဘိုင်းဘုရားရအောင်ပြောပြတယ်ရှင်များများပြန်နားထောင်ဖတ်မယ်ပေါ့ personal pronoun ရှိမယ် demonstrative pronoun ရှိမယ် possessive pronoun objective pronoun relative pronoun တို့ interrogative pronoun နဲ့ repressive pronoun ဆိုပြီးတော့ pronoun အမျိုးအစားတွေရှိတယ်ပြော program မျိုးစားတွေဒီမှာဆိုသူတိုင်းပဲပြောဗနမျိုးရှိတော့ဗနမျိုးဗနမျိုးအဲ့ဒါဆိုပြန်ပြောမယ် personal pronoun personal pronoun အဲ့ဒါဆို pronoun ဆိုတာနာမ်စားမလားမှန်ပါအဲ့ဒါဆိုနာမ်စားဆိုတော့အမိမဲတဲ့ကဘာလို့လိုက်မှတ်မှတ်ထားရတယ်နော် personal pronoun ဆိုတာပုဂ္ဂိုလ်ရေးဆိုင်ရာသုံးတဲ့ pronoun တွေပြောတာ personal ဆိုတာပုဂ္ဂိုလ်ရေးဆိုင်ရာဒါရင်းညွှန်းတဲ့ pronoun တွေ iယူရှိဆိုတာမမဆက်ပြတဲ့ pronoun တွေလည်းဒါပါတယ်ကတားသုံးနံစားတွေလို့ပြောတာအဲ့လိုသုံးလို့ရတယ်နော် personal pronoun ကိုတပြီတော့သုံးခဲ့တယ်ဗာနဲ့သုံးခဲ့တော့ဆက်ပြတဲ့ pronoun ကတားသုံးနံစားတနည်းဖြင့် personal pronoun ဆိုတာပုဂ္ဂိုလ်ရေးဆိုင်ရာသုံးတဲ့နံစားသဗုဒ္ဓကိုမသုံးဆိုရင်သဗုဒ္ဓကဘယ်လို I not he လာအဲ့လိုမျိုးပြောသူရဲ့ personal ကိုယူသုံးတာမဟုတ်တော့တပြီတော့ကကိုယ်တိုင်သုံးမယ်ပညာဆက်ကပေါ့အဲ့လိုမသုံးခြင်းဘာသုံးတော့ I ကျမများများလည်းအဲ့လိုပဲအဲ personal pronoun နဲ့သုံးလို့ရတယ်ပါတော့ subjective pronoun ဒီ i တို့ you တို့ဘာညာတွေရရှိတို့ကဒါတွေက subject နေမှာပဲထားမယ်ဘာမှထားမှာတော့နောက်တစ်ခါ demonstrative pronoun ပြောအညွန်ပြတဲ့ pronoun လို့ခေါ်မယ်ပါတော့အညွန်ပြဒိတို့တတို့ဒီတို့လာလိုက်မယ်နောက်တော့ပဲမှတ်တာအညွန်ပြ pronoun လို့မှတ်လိုက်နောက်တစ်ခါ possessive pronoun ပြော possessive pronoun ဆိုတာပိုင်ဆိုင်မှုကိုပြတယ် pronoun တွေ my ငါ၏တို့ his သူ၏တို့တိတန်လာလိုက်မယ်ဒါတွေကလောလောဆယ်အမီလောက်ပဲမလို့သိအောင်လုပ်တာနောက်တစ်ခါ object pronoun တနည်းဖြင့် object ထစ်လို့လည်းပြောလို့ရတယ် objective ဘွေးလည်းရတယ် objective pronoun ပြောပါတော့ object ထစ်လို့သုံးလို့ရတယ် object objective pronoun ဆိုတာကကတားသုံး sorry ကံသုံးနာစားတော့ကံရမှာသုံးတာဟိုဘက်မှာက subjective pronoun ဆိုတာ objective pronoun လို့မှတ် me you him ဆိုတာ me ငါကိုဟင် you သင်ကိုဟင်သူကိုဟာသူမကိုစသဖြင့်အဲ့လိုသုံးမှာအကဘယ်နေမှာထားမှာတော့ object နောက်တစ်ခါ relative pronoun ပြောဆက်ဆက်ပေးတဲ့ pronoun တွေအဲ့လိုမှတ်လိုက် interrogative pronoun မေးခွန်းမေးတဲ့ pronoun တွေဆက်ဆက်တဲ့ pronoun ဆက်ပေးတယ်နောက်သိလိုက်မယ် he who is my brother ငါတငယ်ချင်းဖြစ်ငါညီဖြစ်တဲ့သူအဲ့လိုမျိုးလေးတွေပေါ့နောက်သိလိုက်မယ်နော်နောက်က repressive pronoun repressive pronoun ဆိုတာကဟို mindset ရိုးစက်စသည်ဖြင့်ပေါ့ရည်ညွှန်းတာပေါ့ကိုယ်တိုင်စတဲ့ရည်ညွှန်းတဲ့ pronoun လေးတွေပေါ့နော် repressive pronoun ရည်ညွှန်းတဲ့ pronoun လေးတွေပေါ့ I do the mindset you do the yourself ကိုယ်တိုင်လုပ်ရည်ညွှန်းတာရှင်များကိုပဲလုပ်လို့ပြောတာအဲ့လိုမျိုးလေးတွေပေါ့နော်သုံးမယ်နောက်ပိုင်းဒါလေးတစ်ခါဆိုသွားမယ်အဲ့ pronoun လေးတွေမှာဒါလေးတစ်ခါတော့ဆိုသွားမယ် subjective pronoun လို့ဇာတ်ကွက်လေးပါလာမယ်လို့ဒီမှာပါတယ်ပဲမလိုက်နော်မပါလဲဇာတ်ကွက်ကိုပန်းဆွဲတော့အဲ့မှာ subjective ဆိုတာ sub SUB ဆိုတာ subjective pronoun ပြောပါတော့
Or you be is an objective pronoun. Or you be a battle. B-A-D-G is a possessive adjective to call it battle. A-D-G adjective possessive is a bind sign movie. I didn't know what we did now. Now, P-B is like a possessive pronoun. Be a battle. Now, bind sign movie. I didn't know what to call it. Pronouns are Nansa. Now, repressive pronoun. Be a battle. Could I be a battle? You know, အဲ့လိုပဲမှတ်လိုက်ယဉ်ညွန့်တယ်လို့ပဲမှတ်လိုက်ပရိုနောင်လေးတွေရှိမယ်အဲ့ဒါဒါလေးကိုသတိပြုတော့ပြောပြမယ်အတိတ်ပဲလေးတွေပေါ့နည်းနည်းသိအောင် ဟင်းဆိုတာငါတို့ကိုတွေ့တယ်အဲ့လိုမျိုးလေးတွေပေါ့သူ့ကိုရပြီနော်ဟောပါဇက်စစ်အကြည့်တွေဆိုတာဤတို့ပြောမယ်မိုင်းဆိုတာငါဤအဝါဆိုတာငါတို့ဤယောသင်ဤတရားသူတို့ဤဟစ်ဆိုဤဟာသူမဤအစ်ထိုယာဤ၎င်းယာဤအဲ့လိုဤလေးတွေပဲသွားမယ်ပိုင်ဆိုင်မှုပြတယ်နောက်ပါဇက်စစ်ပရိုနောင်နောက်ကကြတော့အကြည့်တွေမတော်ဘူးအဲ့ကြတော့ဤဟာတိသွားမယ်ဘာပေါ့မိုင်းဆိုတာငါရဲ့ဟာအဝါဆိုတာငါတို့ဟာ
မိုင်းငါမိုင်းဆိုငါဟာမလားမပေါ့ဒီကွန်ပျူတာနော်ဒီကွန်ပျူတာအာမိုင်းဘာပြောတော့ဒီကွန်ပျူတာတွေကငိုင်းဟာအဲ့လိုပြောတာငိုင်းဟာဖြစ်တယ်ဒီခါလေးအဲ့လိုထည့်တာနော်ဒီပုစာမိုင်းဒီစောင်းတွေကငိုင်းဟာအဲ့လိုပြောတာနော်ဒါရပြီနောက်တစ်ခါသွားမယ် repressive pronoun ပြောပါတော့အဲ့ကြလားမိုင်းဆက်ငါဤဆိုရင်မိုင်းဆက်ဆိုတာငါကိုယ်တိုင်ဆိုတဲ့သဘော our ဆက်ဆိုတာငါတို့ကိုယ်တိုင် your ဆက်သင်ကိုယ်တိုင် them ဆက်သူတို့ကိုယ်တိုင် him ဆက်သူကိုယ်တိုင် have ဆက်ဆိုတာသူကိုယ်တိုင်သူမကိုယ်တိုင်နော် is ဆက်ဆိုတာ၎င်းကိုယ်တိုင်၎င်းရာကိုယ်တိုင်ပေါ့မှာပေါ့ I could is myself ပေါ့ I could is myself ဆိုတာက I could is ကိုယ်က myself ဆိုတာအဲ့ဒါကိုငါကိုယ်တိုင်ချက်ခဲ့တာ I could နော် it ဆိုတာကအဲ့ဒါကိုငါချက်တယ်ပေါ့ myself ဆိုတာငါကိုယ်တိုင်ချက်တာသူမျိုးချက်ခိုင်းတာပေါ့အိုင်ခွတ်ဆိုငါချက်တယ်ခါကျရင်ဒါငါချက်တယ်လို့ဆိုပေမဲ့လည်းပဲသူမျိုးချက်ခိုင်းတာမရှိလားအဲဒါဦးသိန်းချက်တာပဲဦးသိန်းချက်တာပဲစားလိုက်စားလိုက်ဒါပေမဲ့ဦးသိန်းချက်တယ်ဆိုပေမဲ့လည်းဘုန်းကြီးချက်တာပဲဒါဘုန်းကြီးကျောင်းမှာချက်တာပေါ့အဲ့လိုပြောချင်တာဘုန်းကြီးချက်တယ်ဘုန်းကြီးကျောင်းမှာချက်တယ်လို့ပြောတော့ဒါကဘုန်းကြီးချက်တာလို့တပည့်တွေချက်ခိုင်းတာလို့ဖြစ်နေမယ်တိချခိုင်းပါလေဆိုရင်ငါကိုယ်တိုင်ဆိုတဲ့ပုံစံမျိုးဆိုရင် I got this myself I got this carry myself ဒါကိုယ်တိုင်ချက်တာကိုယ်တိုင်ချက်စုံလေးကိုယ်တိုင်စံစေးပါညာပေါ့အဲ့လိုမျိုးပြောတာနော်ကြည့်ရပြီအခုက repressive grammar မှာကိုယ်တိုင်ဟူသောထူးခြားပြုလုပ်သောရည်ညွှန်းပြီးရနန်စားတဲ့သုံးတယ်ဒါလေးထားရတော့နောက်ခုနပြောခဲ့ပြီဒါ repressive သိသွားပြီအဲ့ဆိုတော့ဒီပြတော့ adjective ကဏ္ဍလေးတွေတွားအောင်မှာဆိုတော့ adjective ကဒါနဲ့လာလာမှာတွားတော့မယ်နော်အခုဆိုတော့ပြန်ဏီကုန်းချုပ်နော် 8 versus speed 9 versus speed အဓိပ္ပာယ်ရှင်းပြတာဘယ်လိုပြပါလဲသူတို့ရဲ့အသေးစိတ်လေးရှင်းပြတာလေဘာပြီးပါရတော့နော်စသီးပါတော့နော်အဲခုလာမှာ adjective adjective ကတော့ရှေးမှာဆိုတော့ထားခဲ့အောင်မယ်နော်နောက်မှနောက်နေ့ပေါ့တနေ့နေ့ပေါ့ကိုယ်နံတော့ကွာငောက်လာပြီးတော့မြောက်ပင့်နေပြန်ပြီဆရာဖုံးပုံကိုမြင်းနဲ့အပူလေးကင်းပြီးတော့အပူတွေကင်းသွားတယ်ခံစားရတယ်ဆရာဘုန်းဖေအားတဲ့ဟောဟောလာမသိဘူးမချွေးထွက်နေဘူးနေရဘူးဟမ်ကိုရင်တော့အဲငါငါစီလာအမပြေတော့ရောဟမ်ငါကတော့ငါနားမှာရှိတယ်အဲ့မှာကွင်းနေဆိုရင်မလာတော့ဘူးဘီနေဒီပလိုမဦးစင်းနေလည်းမလာတော့ဘူးညနေကြရင်ဘယ်ပြောက်တော့ဟမ်ဘယ်ပြောက်တော့ဖိုက်တာတွေမရှိတော့ပါလားဖုံးမလိုက်လို့ရှင်နေဆရာကြီးတွေမရှိတော့ပါဒီထက်မှာဆရာကြီးဆိုဝင်ခန္ဓာရှိသေးတာဒီထက်မှာဟမ်ကိုကြီးလိုက်စုံစမ်းกว่าဒီထက်မှာအော်ဆရာကြီးလို့လို့လောက်နေနေဦးစင်းလေးတွေဆရာကြီးတွေပြောင်းမလားဘယ်လိုပြန်နှက်ပြပြန်လာလားဟမ်ကဲတော့ပြန်နောက်ဆောင်ပါတခုရှိသေးလို့နော်Yeah, that's all for today, Babia. See you Monday, Babia.